တိုင်းမေစူရီကိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာပရိသတ်တွေခုနားဆင်ရမယ့်ဇလံလေးကတော့စာရေးသူမင်းဆက်ကရေးသားထားတဲ့မိษาညာဆိုတဲ့ဇလံလေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့ရဲ့ဇလံလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ဗျာဟာဆက်ကစိုင်းမင်းစင်ဘုံမစင်ကွာလာမေဆိုရင်လေကြိုပြီးတော့အကြောင်းကြားလိုက်ရောပေါ့ငါဘူးတော်လာကြည့်မဘောကွာထွေးမောင်က channel ကိုဝင်လာပြီး ကျနို့ကိုမြင်တာနဲ့ပြာရခက်ပြီးတော့ပြေးလာကြပါတယ်ပကုန်းထက်ကအဝိစားအိတ်ကိုလှမ်းယူပြီးအရင်နောက်မှာတော့အိမ်မော်ကိုခေါ်သွားခဲ့ပါတယ်အရင်နေညာကထွေးမောင်ကိုယ်တိုင်ရာခင်းင်းမှာပြစ်ခဲ့ရခဲ့တဲ့တောဝဲသားနဲ့ဝန်တွင်ကလီစာကျော်စနိုက်ကျော်တို့နဲ့ဓမင်းမင်းမင်းစားခဲ့ပါတယ်ထွေးမောင်ရဲ့နှမနင်းင်းကလည်းလွန်စွာမှဟင်းချက်ကောင်းလာပါတယ်ထွေးမောင်တို့မောင်နှမမှာတော့မိဘတွေကရွာထဲမှာအနေနေပြီးတောင်ရွာထဲမှာအနေများပြီးတော့ ယူမတောင်းရင်နဲ့မနီမွေးမှာတီရှိတဲ့ရွာလေးဖြစ်ပြီးညနေဘက်ကိုရောက်လာတဲ့အခါအဲဒီထက်ကပူလာခဲ့ပါတယ်တရေရေချင်းတက်လာပြီးအိမ်မြင်မတ်မှာညဘယ်ရောက်တော့မနေနိုင်မဲအိမ်နေမှာပဲနေရပါတယ်မိလင်းမိုလေးကမိချိန်အားကကောင်းတာကြောင့်အပူတက်ကိုလုံလောက်စွာရနိုင်ပြီးကျွန်တော်လေတရေတရက်ကိုရှောင်နာတာဆိုတော့ထွေးမောင်ကမတိုက်ပါဘူးသူကလေကျွန်တော်နဲ့နှင်းနှင်းရှိမှမတော့ပဲနှင်းနှင်းကလေ အိယာလေးကိုအစောကြီးဝင်သွားခဲ့ပါပြီ။မနေ့ဖက်ကျွန်တော်တို့တွေတောလေထွက်မှာဖြစ်တာကြောင့်မနေ့စားစောစောထပြီးတော့ချက်ပြုတ်ပေးရအောင်ပါ။အဲဒီလိုနဲ့ကျွန်တော်တို့နှစ်ယောက်လေ၊ဇကာကောင်းနေပြီးတော့အတော်လေးညနေမှအိယာဝင်ခဲ့ပါလိမ့်။မနေ့၄နာရီမှာတော့အိယာကထရွာဦးကျောင်းကအုံမောင်ခုတ်တံကျောင်းထွေးမောင်ဟာဘယ်ချိန်လေးကနိုးနေလဲမပြောတဲ့ပဲကျွန်တော်ကမနိုးပဲထသွားပါတယ်။ကျွန်တော်ဟာခရီးပန်းလာခဲ့တာကြောင့်တညဟန်လေးတူးပါတယ်။ ဒါပေမဲ့ကျွန်တော်ကတော့ငြင်းမအောင်အိတ်တက်သူမဟုတ်တာကြောင့်နေနေကလည်းမိဖို့ခင်းထဲမှာချက်ပြူပီစီလူဖြစ်နေပါပြီ။အေးတက်ကမိုးလင်းပိုင်းထီတိတ်တီးနေပြီးကျွန်တော်မှပေါ်လာတဲ့အနွေးရည်နဲ့မလုံလောက်ပဲအမွေးမဆောင်းကြီးတထဲကိုပထားရမိတော့မျက်နှာတစ်ဖို့တဲ့နေနေကရေနွေးဆက်ပြီးပါတယ်။ငပြောပတ်နဲ့ထမင်းတို့ပေးပြီးဝီလေးဝီလေးချိန်မှ၃ရောက်တာအိမ်ကနေထွက်လာခဲ့ပါတယ်။အပြင်ကိုရောက်ပြီးတနားညီးပါလောက်တက်ဆောင်မှာ ကြက်င်းလေးကိုယော့ပြီးမိုးကလည်းလင်းလို့နှီးပါရှိနေပါပြီ။ကြာထဲမှာတော့ထွေးမောင်နဲ့နင်းနေတို့ရဲ့မိဘနှစ်ပါးနဲ့အတူလူငယ်အယောက်ကိုတွေ့ရပြီးတော့ထွေးမောင်ကမိဘနှစ်ပါးနဲ့လူငယ်အယောက်နဲ့မိတ်ဆက်ပေးပါလေ။အဖေ၊တူဝကျွန်တော်ငငယ်ချင်းစက်ကားတဲ့။အလောက်ကခွင့်ယူပြီးတော့လားနေတာ။ကျွန်တော်တို့ဒီမင်းနဲ့တိုးလေထွက်ကြမလို့။ဟေးမင်းကပဲယော့တယ်။ဒီမင်းနဲ့တိုးလေထွက်မလို့လားကွ။ခကြီးပန်းလာတာနဲ့တည့်ရတလေးတော့နားပါအောင်လား။ ရပါတယ်ဦးလေးကျွန်တော်ညအေးရွားပါပြီအင်းမင်းတို့လူငယ်တွေကစိတ်ဆန္ဒတိတ်ကြီးတော့ကိုယ်ကဲငါပြည့်နေဖုံးမောင်လေတို့နဲ့လိုက်သွားကွယ်အပေါ်လေးပါလေရတာပေါ့အဲ့ဒီလူနှယောက်လေရာငယ်နေကိုဝင်ပြီးစားတော့ကြတဲ့ဝက်တွေကိုညဆောင်အေးပြီးပြစ်ခဲ့ကြတဲ့သူတွေပါဒါပေမဲ့တို့တို့ညဆောင်အိတ်တဲ့ညမှာတိုးဘက်ကမလာဘဲနဲ့ကျွန်တော်အငယ်ခက်မိတာကတော့ငါပြည့်နေဖုံးမောင်ဟာလွန်စွာမှတွက်လက်ပြီး ကျလေကြတဲ့လူငယ်တွေပါထွေးမောင်တို့နဲ့လေဆွေရမျိုးရိမ်မ गे မှုလို့လေသိရပါတယ်အဲဒီလူတွေရာတွေကကောင်းကြီးငှချိတ်ပေါင်းတဲ့ဆက်သားကြက်တဲကျော်ကိုရင်ရွေးကြည့်နေအဝတပြည်စားတော့ခဲ့ပြီးရေနော်လေးယောက်သားထွက်လာခဲ့ပါတယ်ဒူလီကိုစီပါခဲ့ပြီးကြည်တော်တည်တည်မှလေမြားရံနေကအပြိပါတော်လည်းအတွေ့ကြုံရှိကြတဲ့သူတွေဖြစ်ပြီးတော့အထူးသဖြင့်တိုးတွေမှမိဝဲကြဖို့တော်ရဲ့တုံးမလင်းကိုလည်းဖုံးမောင်းနေငပြီတို့က လူကြီးတွေမသိခင်မှာဖွတ်ပြီးတော့ယူလာခဲ့ပါလိမ့်သူတို့နေထိုင်ရာပတ်ဝန်းကျင်နဲ့တဘာဝရာအရေးတက်ကိုကောက် वेयर ဖို့တွေရမကမိဝဲမှပဲအစင်ပြေးမှာပါထွိမောင်တို့နေထိုင်ရာတောင်ညိုရွာလေးကဘကိုးတိုင်မှာရှိပြီးယူမတောင်ကိုမော့ပြီးကြိရလောက်အောင်တောင်ကြီးနဲ့လွန်စွာမှหนีခဲ့လှပါလိမ့်တောစင်ရိုင်းတွေကြားရဲတွေဟာမကြခဏယောဘက်ကိုလာတဲ့ပြီးတတိထားပြီးတော့နေရပါလိမ့်ယောစီယိုအိမ်စီယိုတွေကို မြင်းမောစွာကာယံထရပြီအထူးသဖြင့်တော့တောဝက်တွေမြောက်တွေဟာရာခင်းနဲ့ကိုဝင်အောင်နှောက်ရှက်ဖျက်စီးတက်ပါတယ်မြောက်တွေကတော့ကြံပြောင်းမိုးတွေကိုကိုရိုင်ကလည်းစားတောက်ပြီတော့မိမိတို့ရဲ့မိဘတွေဇနီးတားသမီးတွေဆွေမျိုးတွေအတွဲ့လည်းတည်ဆောင်တွားတက်ပါတယ်အဲ့ဒါကြောင့်ရော်သူရော်သားတွေဟာညအချိန်မှာအဲ့ဒီတရဝတွေကိုရာခင်းနဲ့မှာစောင့်ပြီးတော့ချောင်းမြောင်းပြစ်ခဲ့ရပြီထောင်ချောက်ဆင်ပြီးတော့လဲဖမ်းရပါတယ် ໂຕတွေကိုဝင်စားပြုတဲ့အချိန်မှာမိုးလေးလာခဲ့ပြီးတော့ကျွန်တော်တို आ, ့ဟာသူတို့နေ့ခြေလန်းညင်ညင်ရှင့်ပြီးလိုက်လာနိုင်တဲ့အတွက်အံ့အားသင့်နေပါတယ်ကျွန်တော်ကတော့လန်းလျှောက်ခြင်းတောင်းတဲ့ခြင်းစတဲ့ခရီးကျင်းနေတိုးရခြင်းအလုပ်တွေကိုဝါသနာကြီးခဲ့တီမှာငယ်စဉ်ကတည်းကပါကဲငါတို့တာလီရိုးပေါ့ကိုသွားကြမယ်အဲ့ဒီမှာဂျီဘီတော်တော်ပို့တွေကသတို့ကြိုက်တဲ့ဈေးပူတီတွေလည်းအဲ့ဒီမှာရှိတယ်ဟာထွေးမောင်တာလီရိုးပေါ့သွားလို့ဖြစ်ပါမလားဟာဘာလို့လဲကွာ ညောင်ကျင့်မြောင်นี่หนีร ồ เลยกัวอ่านี่นี่บ่กัว蛾รัวตาลีโยบ่กูเว่ต๊อมาเลยเอ๋บ่กัวโหညောင်ကျင့်မြောင်บ่กูรอจုံมี้ย่อมมันต๊อยยิ่ปี้จาเว่ณบี้หยาเม้มมานี่ผิ่มาผิ่หยานี่อะรี้หลุนเนจตนหาตื้อโรเป้อซุนนี่เดะซะกาเดะมารอညောင်ကျင့်မြောင်ซื่อเดะซะกาကลွဲโลเจ็นนาบ้ามาไม่ตี้บ่อที้หมောင်งะบี้โกหันไล่เดะคาม่าจตนไม่ตี้เสียจินเนะตบ้อเล่ป่าบี้รอညောင်ကျင့်မြောင်นี่ก่า မည်ပြေမတော်ပဲတာစီရလာအောင်ဘလူဆူကျုံများရှိနေလို့လေသူတို့သုံးယောက်ကတော့ဒူးလေးကိုစီဓာတ်ကိုစီပာပေးမိထွေးမောင်ကတော့ကျွန်ုပ်ကိုတရှိတလဲပေးထားပါတယ်ဘလူပဲဖြစ်စေတိုးရဲတောင်နေမှာတော့လက်ထင်းမှာအခုလောက်ကန်တာရရင်ကိုအာရှီလာပါပဲကျွန်တော်ကတော့တက်လုံကောင်းသူပြီတိုးရဲကိုသုံးပအောင်လောက်ရှောက်ဝင်လာခဲ့ပေးမိမောပန်းခြင်းမရှိပါဘူးတဏီယောကိုရောက်တဲ့အခါမှာတော့ရှေစုံကသွန်းနေတဲ့ထွေးမောင်ဟာ လက်တော့ပြောင်းလိုက်ပြီးအကြောင်းထူးနေပါပြီ။ကဲ။ရှေ့မှာတာလီရိုးပါ့မင်း။ဒူတန်ခြေတံမထွက်စေနဲ့တတိတောင်တော်။ကျွန်တော်ဟာတာလီရိုးဖို့ဆိုတဲ့နေရာကိုလှမ်းကြည့်လိုက်တော့ကျွန်တော်တို့ရင့်နေကြတဲ့နေရာကနေပေဒီယာလောက်ပဲဝေးတော့ပါလေ။အနေမိုင်းနေရာအဖြစ်တီးရှိနေပြီးတိုးကလည်းပိုပြီးတော့ထုသလိုတစ်ပင်ကြီးတွေကတပင်နဲ့တပင်နှီးခဲ့စွာပေါက်နေပါလေ။ထိမောင်ကအရေးအကြီးကိုခိတ္တာခဏစောင့်ကြည့်ပြီးလက်ကိုပြန်ချလို ကိုယ်ဆောင်လေးတိုင်ဆင်းသွားခဲ့ပါလေအောက်ကိုရောက်တဲ့အခါမှာတော့စိတ်ငင်နေဧကနဲ့ဖြစ်သွားပြီးခရီးတောလျှောက်နေနေတာကြောင့်ခနာကိုယ်ရင်းမှာလည်းအပူတက်ကရနေပါပြီအဲဒီလိုနဲ့တာလီရိုးပေါထေကိုဝင်းရောက်လာခဲ့ပြီးအဲ့ဒီနေရာမှာချောင်းတွေလေးတခုကမတိမတာစီးစင်းနေပါလေစံချောင်းလေးမဟုတ်ဘဲနဲ့ချောင်းလက်တဲ့တခုဖြစ်ပြီးခလန်းလင်းလာတော့ meme တရန်တချို့ကလှုပ်ရှားလေးရပါဒေယျတချို့ရေစင်းတောက်နေတာဖြစ်ပြီးတော့ ကန်းကနုံးတင်ပြီးခြောက်တွေ့ပြီးစားဝင်လေးတွေဖြစ်ပေါ်နေပြီးတရေတချို့ကအဲ့ဒီစားလေးတွေကိုရိုက်နေပါတယ်။၃ရောင်စလုံးလဲဒူးလီညို့မှာမြားတွေတက်လိုက်ပြီးရှေ့ကိုဒိုးသွားပြီးကျွန်တော်ကတော့ခြေတံလုံးလုံးနဲ့လက်မှာဓာတ်တစ်ဖက်ကိုကန်လို့တွွာသွားလိုက်ပါတယ်။သူတို့၃ရောင်ကတော့ကျွန်တော်ထည့်ပို့ပြီးတော့သောင်းနေပြီး၃ရောင်စလုံးတိပိနီနာမှာကက်လိုက်တာတွေးရပြီးတော့မကြာမီမှာဒူးလီပြည့်တဲ့အတန်းတွေဇက်တိုက်ထွက်ပေါ်လာခဲ့ပါ အဲ့ဒါနဲ့ဒီပိုင်းနှင်းမှာတော့ဒရေနှကောင်ကရေစက်မှာတုံငွေနေပစ်လေကြပါပြီခလန်လန်းမှာနေနေတယ်ကျွန်တော်ဟာအဲ့ဒီနေရာကိုပြေးသွားခဲ့ပါတယ်ဒရေတုံကောင်လေးကဒကောင်ကတော့မပင့်မီမှာထွက်ပြေးသွားခဲ့ပြီးဒကောင်ကတော့မျှတဲ့ချက်ထိမှန်လို့ကျန်တဲ့ဒကောင်ကမျှနှစင်မှန်တော့ပါတယ်အဲဒီနောက်မှာတော့ငပီးကတေဆုံးနေတဲ့ဒရေနှကောင်ရဲ့ဒကောက်ကျိုးတွေကိုဓားနဲ့ဖြတ်မယ်လှုပ်လိုက်တော့ထိမတ်မထားတဲ့အခြေအနေတစ်ခုပါဒရေနှကောင်စလုံးက မြန်မာတန်းလန်းနေ့ရှိနေရကရုပ်တုရဲ့ထားပြီးတော့ပြည်တော်ခဲ့ပါလေပထမတော့ကြောင်ပြီးကြီးနေကြပြီးနောက်တော့မှသတိရသွားပြီးတော့ဆုတ်ပြောင်းပြီးပြေးလိုက်ကြတော့ကျွန်တော်ဟာလူငယ်ပြီပြီမကန့်ညင်စိမ့်တဲ့ဓားဘိုးဆွဲကတော်နေပြီးလိုက်ခဲ့ပါလေတေးရေနကောင်ကလည်းကျွန်တော်တို့ကိုအယောင်ပြပြီးတယ်လို့ကျွန်တော်တို့ကလည်းတေးရည်တွင်မျက်ခြေပြတ်မသွားပါဘူးတပြိုင်တည်းကြိုးချားတွေမှာချုံရီချားမှပြေးတော့နေတာကိုကောင်းစာတွေ့ရပြီးဆိုရရင်တော့ကျွန်တော်တို့ဟာ တရေတွေပြည့်နေသလောက်ပြေးကြချင်းဖြစ်ပြီးတော့တရေတွေဟာဒံရကြောင့်ကျွန်တော်တို့တည့်ပို့ပြီးတော့မပြေးနိုင်ကြသလိုကျွန်တော်တို့ကလည်းဒံရရထားတဲ့တရေတွေနဲ့ပို့ပြီးတော့မပြေးနိုင်တာလားမြည်ဒီအကြောင်းကြောင့်လဲဆိုတာစဉ်းစားလို့မရပါဘူးဒီလိုပြေးသွားရင်းနဲ့လူစုကွဲသွားပြီးကျွန်တော်နဲ့တွင်းမောင်ကတစ်ဖွဲငပြေးနေဖုံးမောင်ကတစ်ဖွဲဖြစ်ပြီးကျွန်တော်တို့နှစ်ယောက်ဟာဘယ်နေရာကိုရောက်မှန်းမသိတော့ပါဘူးအဲ့ဒီလိုနဲ့တရေသေးနဲ့ကောင်ကိုခက်လန်းလန်းကတောင်ပေါ်နောက်မှာတွေ့ရပြီး လဲကျနေတဲ့ပုံကမြားတင်တုံးကလဲကျနေတဲ့အချိန်ဖြစ်ပြီးအာဟာတင်စရာကောင်းလာပါတယ်ဟာဘူကောင်นี่လဲဘယ်လိုရော်သွားပြီလဲမသိဘူးကွာမောမောရှိတာနဲ့တပင်တပင်အောင်မှချေပြေးလက်ပြေးထိုင်လိုက်ပြီးထွေးမောင်ကတပင်ကြီးကိုမှုပြီးလှ ೇನೆ ရကပတ်ဝင်းကျင်ကိုကြည့်ပြီးတော့ဟမ်ဒါမြောင်ချင်းမြောင်ကြီးပဲမကြမိမှာတော့တော်ရင်တနည်းကထွပော်လာတဲ့တဟူးူးနဲ့တန်နေကိုကြားရပြီ တယောက်နဲ့တယောက်အချက်ပေးခေါ်လိုက်တဲ့အတန်မှာတော်ရဲမှာလူချင်းကွေးသွားရင်ဖြစ်ဖြစ်လုပ်ငန်းဝန်ကိုပြက်လာရင်ဖြစ်ဖြစ်လူနာမယ်ကိုမခေါ်ဘဲအချက်ပေးကခေါ်ကြပါတယ်အယူအဆအရတော့ချက်တွေကအယောင်ဆောင်ပြီးခေါ်မစွာကြအောင်လူနာမယ်ကိုချက်တွေကမှတ်သားထားပြီးလိုက်ပြီးခေါ်ခဲ့ရင်တော့တည်ဆုံတဲ့တယ်လို့ကြောက်ပါရတယ်ဒီကောင်မှာထွေးမောင်ကချက်ချင်းပြန်အံပြုတ်လိုက်ပြီးတစ်ဖက်ကလည်းအတန်ပြန်ပြီးလာပါတယ်ဒီလိုနဲ့ ကလေးစီအတံပြုတ်ယင်းနီးကလာပြီခဏကြာတော့လူညောက်ကချု ए, ံနေကနေဘွားခနေပေါ်လာပါတယ်ဟာဟုတ်တယ်ကွာသူတို့ညောက်ပဲဖိုးဖုံနေငပြေးတို့ကလဲသူတို့ကိုတွေ့သွားခဲ့ပြီတော့ဝန်းသာအာရနေခြေတဖို့ဖုံနေပြေးလာပါတယ်ဟာမင်းတို့ညောက်ကိုစိတ်ပူနေတာဟာကွာအေးငါတို့ကလဲဧည့်တွေဘာနေလို့စိတ်ပူနေတာကိုစက်ကတောင်တည်းတကယ်ပြားစီဖြစ်သွားယင်းတို့တို့ကိုရှာရခက်မှာဟာကွာငပြေးကမျက်စိမျက်နှာပြက်နေပြီ ကျွန်တော်တို့ရောက်နေတဲ့နေရာဟာသူတို့သတိထားပြီးပြောနေကြတဲ့ကြက်မြောင်ကြီးဆိုတာဖြစ်တာကြောင့်နောက်မှပဲသိလိုက်ပါလေကြက်မြောင်ကြီးကိုဘလိုအကြောင်းတွေကြောင်းကြောက်ကြတာလေကဲတရဝါနကောင်ကဒီမှာလဲနေတာဘူးကွာတော်တော်ဒုက္ခပြီးနေကြောင်လေငါတို့ဒီညတော့ရအောင်ကွာဖုံမောင်ကဒေယေနေကောင်ရဲ့အချိုးတွေကိုလှီးဖြတ်လိုက်ပြီးချစ်တော့တွေကိုပုတ်ချပြီးတော့ငပြင်းနေဖုံမောင်ကဒေကောင်စီထမ်းပြီးတော့အဲ့ဒီနေရာကထွက်လာခဲ့ပါလေဟာဟဲ့ယောင် မလို့ရေထွက်လာကြပြီကွာကြက်မြောင်တွေရအခုဒီမထွက်နိုင်တည်ဘူးကွာထွင်းမောင်ကလမ်းမရဲ့ပြောလိုက်ပြီပတ်ဝန်းကျင်ကိုလေဟိုဟိုဒီဒီကြည့်ပြီးတော့ကြံရမရဖြစ်သွားပုံမှာဟာဟိုရတုံးမင်းနေမင်းကိုအမှတ်သားလုပ်တာထွင်းမောင်ဒီပင်ကြီးရအနောက်ဘက်မြောက်ဘက်မှာသစ်ပင်ကြီးတပင်ရှိတယ်ကွာအဲ့ဒီသစ်ပင်ကြီးရဘေးနားကလမ်းကသစ်ခုတ်သမားတွေတောင်းနေတဲ့လမ်းပဲအခုအဲ့ဒီသစ်ပင် इ လေဒီကနေလှမ်းကြည့်ရမှာတွေ့အောင်တော့မဟုတ်တည်ဘူးကွာ 阿里 hori တောင်မင်းနေပင်ကိုအမှန်သားလှုပ်ထားတာပလံမကဲကတာလီရုပ်ပေါက်ကနေစဉ်လာနေချောင်းပေါက်လေးတကူရှိတယ်ကွာအဲ့ဒီချောင်းပေါက်လေးကိုရှောင်းလုံးမတွေဖြစ်နေတာဒါဆိုတော့ကမင်းတို့တွေပြောနေကြတယ်တောင်မင်းနေနဲ့ချောင်းပေါက်လေးကမဲရောက်သွားလေဘာလို့တော့တုံးပေါက်ပင်ကတူပါရိတ်ကွာအာဘုံပေါက်မင်းอ่ะလေရှောက်ပြောမနေပါနဲ့လာဟိုဘက်ကိုသွားကြည့်အောင်အဲ့ဒီလိုနဲ့ဘလောက်ပဲတော်သေးကိုအနှံ့လျှောက်ပြီးတာလီရုပ်ပေါက်ကိုထွက်တဲ့လမ်းကိုရှာခဲ့ပြီးမှ လုံးလောမှာတွေ့ပါဘူးကျွန်တော်ကတော့သူတို ओ, ့နောက်ကိုတကောက်ကောက်ထိုက်ရင်လူကလည်းခွေနှုံးကြလို့ပင်မန်းနေပါဘီဒီလိုတကားမှာမဖြစ်ဘူးပါခွာဒီတိုင်းဆိုရင်တော့ဒီညတိုးတင်းမှာအိတ်ရတော့မယ်ဆက်ကမင်းလည်းပင်မန်းနေကြွာမင်း့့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  ང་ တို့ကမင်းရောက်လာလို့ပျော်နေတာကွာ။ကဲအချိန်လဲမရှိဘူး။တို့တနည်းအားမနားရအောင်။အဲဒီနောက်မှာတော့ဒေရနေကောင်ကိုဖျက်တိတ်ခိုင်းတစ်တို့ချောင်းရင်းနဲ့ဒဆူထိုးမိခင်ပြီးမနီးမွေးကဆန့်အင်ကြီးတအင်မှာရေချိုးကြပါတယ်။အဲဒီလိုနဲ့ဒေရသားကင်တဲ့သမင်းကိုမနှက်စားရညနေစားပါပေါင်မီစားရပြီးတော့ဒေရသားကင်ကောင်ဟာဒဆူထိုးရတဲ့အတိုင်းပဲစေမောမှာအဲ့ဒီအချိန်မိဘုံကြီးတဘုံကိုတော့ မနီမဝေးမှာဖို့ထားလိုက်ပါလေမိဖို့ကြောင့်အေးအေးတံကိုတက်တာပဲမေတောက်ကောင်းနေရဲ့ရံကိုလေကာကွယ်ပေးနိုင်ပြီးနှက်ချင်ရင်လည်းမကန့်နိုင်ပါဘူးအထူးသဖြင့်မိုးကျုတ်စာပြူလာခေတာနဲ့လူရဲ့အသွေးသားကိုစုပ်လို့တဲ့ခြင်ကြီးတွေဟာအုတ်လိုက်ကြီးကိုရောက်လာတတ်ပါလေကဲဟောဆက်ကမာတို့အေးအေးတံခံနိုင်မို့တော့နင်နေပါပါလုံးမလို့ကွာမင်းလေဆိပ်ပြွားပြီလေးလုံးပါလားတော်ပါပြီကွာမင်းတို့ပဲလုံးပါဒါမှမလို့ချင်မော ลาวกว่าเมียอ่ะเน่ไม่ไม่ผิดหรอกกว่าคินนี่เมเมยีนนี่หนีบ่อไอ่มาจนเลยเมนีตาโดเป๋ไวนี่เวญย่าพี่รอเดยเหยต้าเกเนต๊อกไลซ่าไลมี้ไลเนตี่พี่พี่ญาเนป้ายโกยอกหล่าเกบ่าเน่เกสักเมอไอ่ดอกกว่ามาโลต้วยอกกะรอตเลสีเก้นซ้อมเมญาอุเบ้งโกรองาเย็นซ้อมเมญาเลป้ายโกงะเปีซ้อมไอ่นี่หนองป้ายนองพูหมองซ้อมหมอกกว่าอ่าไม่รู้ป่ะเน่งาเลตาวินอยู่บ่เมกว่า ဩစကမင်းကအိပ်ပါကွာငါတို့ကရာခင်းထဲမှာဝတ်ဒီဆိုရင်လည်းအရင်လိုလုံနေကြဒီတခုပဲငါတို့တွေတာဝန်ယူရစေတတော်လုံးမှာတိတ်ဆိတ်ငင်းသက်လျက်ရှိပြီးတော့ထွေးမောင်ရဲ့ညာဘက်ကင်းတော်ဝင်ကမပီသေးပဲအချိန်က7နှစ်ကျော်ကျော်သကောင်ရံနာကိုကက်လာခဲ့ပါပြီထွေးမောင်ကတော့တချီကိုဘေးမှာချတစ်ပင်ကိုကျုံးပြီးထန်းနေပြီးအဖော်သုံးယောက်ကအိမ်မေါ်ကြာနေပါပြီမိဘုံလေးကိုထင်းချောင်းတွေဖြိလိုက်တော့မိရောမီလျံတွေက တော်မဟုတ်ချင်းတက်လာပြီခင်းမောင်တယောက်အဲ့ကျင်စိကိုတားစီလို့မရနိုင်အောင်ဖြစ်လာခဲ့ပါတယ်အဲဒီနောက်တစ်ပင်ကြီးကိုမြှီးပြီးအိပ်ပြောသွားပြီးတော့တိုးဟာပိုပြီးတော့လေတိတ်ဆိတ်သွားသလိုပါဒီချိန်မှာ၄ရောက်စလုံးကအိမ်မေါ်ကြနေပြီးမကြမမီမှတော့ချုံမောင်ကြီးရဲ့အကွဲကမေမဲတဲ့ရန်တချို့တွေ့လာပါတယ်ငှက်ဆူတကောင်ကတစ်ပင်မေါ်ကရှက်တဲ့ပြန်တန်းသွားပြီးတရွေရွေနဲ့လှမ်းလာတယ်မေမဲတဲ့ရန်ကြီးဟာ အဲ့အကောင်ကြီးရဲ့အဲ့အကောင်ကြီးရဲ့ခြေလိုင်းကနှေးကွေးလာပြီးလေထဲမှာရွှေ့လျားပြီးတော့လာနေတယ်လို့ပါကျွန်တော်ကတော့အိတ်ပြော်နေပြီပဲအိတ်မပြော်တယ်လို့ခံစားနေရပြီပျို့တဲ့ချက်မပျို့တဲ့ချက်မျိုးလုံးကိုဖွင့်မရအိတ်ရပြောရင်တော့ဒီလိုခံစားရပါတယ်အိတ်မပြော်ခင်မှာမတိစိကအုန်းနောက်ထေးကိုတက်လန်းလိုက်တယ်လို့ဖြစ်သွားပြီးတော့အကြောင်းတစ်ခုခုကြောင့်လှုပ်နှိုးခံရတယ်လို့ဖြစ်သွားပြီးလေးပင်နဲ့မျိုးလုံးတွေကို အနိုင်နိုင်ဖြုန်ချိလိုက်ပါလေအဲ့ဒီအခါမှာကျွန်တော်တွေးလိုက်တာကတွေွေွေလှမ်းလာနေတဲ့မဲမဲတဲ့တဲ့နေပါမြင်မားတဲ့အရဲ့ရှိပြီးကုလုံးကူတွေကလည်းချိန်မတုတ်ခဲလွန်လာပါလေအမွေးအမြင်တွေကမျက်နာကိုပါဖုံးလွှမ်းနေပြီးလူဝင်ဖြည့်ဖြည့်ဝဲဝင်ဖြည့်ဖြည့်တလောက်ကြီးမားတဲ့အရဲ့တော်မရှိပါဘူးအဲ့ဒီချိန်မှာမီးကြောက်မီးလျံတွေကဟုတ်ကိနေတက်လာပြီးတောက်ပသွားတဲ့အလင်းရောင်ကြောင့်မျက်နာကြီးကို 天邪草見来ばれ。皆がぴぴ、体制義理が破らび、哀れ霊長がね吹いにばれ。えり天場義が絶揺揺乱らみめ。焼乱られるともてんめ。霊手ま揺られるとてみばれ。えいり垢にが密本をワイ倍焼らび。次かまててくえくえ見に来とすずぶお蛾稿ば。帝縁根を追とわび。隊便携じゃんのをワイ隊に来てろ。 လင်းနေကအရက်တွေကိုဝဆဲခွက်တွေထစ်လိုက်တယောက်စီမောတော့လိုက်ဒေယခင်သားကိုဖိစားလိုက်နေအာအားတင့်စရာကောင်းလာပါတယ်အဲ့ဒါနဲ့ကျွန်တော်ဟာတပြေးပြေးတောက်သားကိုကောက်ကင်ပြီးထွေးမောင်းကိုနှိုးလိုက်ပါတယ်ထွေးမောင်းကလည်းစကနေနှိုးလာပြီးတော့ကျွန်တော်ကလက်ညှိုးထိုးပြလိုက်တော့မြည်လုံးပြူသွားခဲ့ပါတယ်အဲဒီနောက်အိပ်ပျော်နေတဲ့ငပြိနဲ့ဖိုးမောင်းကိုထိုင်နေရကကြာအောင်နဲ့ကံနှိုးလိုက်ပြီးနှစ်ယောက်စလုံးနှိုးလာခဲ့ပါတယ် အရင်တော့နှစ်ယောက်စလုံးကအကောင်ကြီးတွေကိုမြင်သွားပြီးငိုတုတ်ထပြီးတော့ထိုင်လိုက်ပါတယ်အကောင်ကြီးတွေကတော့ဒရယ်သားကိုလောဘတကြီးစားနေပြီးတရုတ်လက်ကတရုတ်လူစားနေပြီးတော့ဒရယ်ကလည်းသူ့တဲ့ငါလူရဲ့တော့မျက်စိအောက်မှာဒရယ်ကင်နှစ်ကင်နဲ့ဒရယ်တွေပါတက်တက်ပြောင်းသွားခဲ့ပါတယ်ဟာဘယ်လိုကောင်ကြီးလဲကွာတို့တွေ channel အစားတော့တွေအကုန်ကိုစားလိုက်ပြီးအတန်ကြာသွားတဲ့အခါမှာတရဝကြီးတွေက ကျွန်တော်တို့ဘက်ကိုအာယုံဆိုင်လာပြီးမိဘုံကမိတော့ကလည်းအလိုလိုထထောက်လာတော့တရဝကြီးတွေရဲ့ရုပ်ဆင်းအင်္ဂါကိုထင့်ရှားစွာနဲ့မြင်လိုက်ပါတယ်။မြေလုံကြီးတွေကအပြူသားနဲ့မိကြီးကဲဘမှာရေရေတောက်နေပြီးဒီကောင်ကကျွန်တော်တို့ဘက်ကိုလက်ညှိုးထိုးပြီးတော့ဟာဟွဒီကောင်ကြီးကဇာကြကုန်းတော်လို့တို့ဘက်ကိုလှစ်လာပြီးကွာငါတို့ငါတို့ရန်ရှာရအောင်ပဲ။ကြောက်တတ်တဲ့ဖုံးမောင်ကဓာတ်ကိုကြည့်ကြည့်ပေါအောင်ဆုတ်လိုက်ပြီး အဲ့တတော်ကြီးတွေကနေရာကနေထလှခဲ့ပြီချေကာရလက်ကာရနေလှင်မြန်တဲ့အဟုန်နဲ့ပြေးဝင်လာခဲ့ပါတယ်အဲ့အနောက်ထွေးမော်ဟာတရှိကိုကိုက်ပြီးတော့ပြေးဝင်သွားပြီသူတွေ့ကိုတွေ့ရင်ဆိုင်တွေ့ပြီးတော့အရင်ဥဆုံးဓာတ်နဲ့ပိုင်းချလိုက်ပြီမြေတတော်ကြီးကိုထိသွောပြီပြန်လှည့်ခုံးထွက်သွားလာဒါမှမဟုတ်သူ့ရဲ့ကုဘောကနေချော်ထွက်သွားလာလာကျင်စွာအော်တန်လေးမကြရ ကျုံ့မြနေတဲ့လက်သေးအရှိကြီးနဲ့ထ ్రీ မောင်ကိုကောက်ကျစ်မဲ့လှုပ်လိုက်တော့အရှိမီရှောင်းတိန်နဲ့ဟေးပါလိုက်ကျွန်တော်လည်းမနေတာတော့ပဲဗဇက်ကြီးကိုဖြင့်တရေတည်းများများနဲ့ဝင်းလာတဲ့တရဝါအကောင်ကြီးကိုဓာနဲ့အပြီပိုင်းချလိုက်ပါတယ်ဒါကအကောင်ကြီးရဲ့လေဘင်းကြီးဟာထိသွားပြီးတတော်နဲ့နဲ့လေးကိုဝင်သွားခဲ့တာပါဒါဝိမဲ့တရဝါကြီးက나ကြီးစွာအော်ဟံနဲ့ထတ်ပေါ်မလာပဲတစ်ချက်သေးတာမကစက်ကစက်ကပိုင်းချလိုက်ပါတယ် ဒါကပြန်ကုန်ထွက်လာပြီးတေးလောင်းတဲ့ဒံယားမျိုးဖြစ်ပေမဲ့ဒံယားကမနာဘဲအန်အားတင့်စရာကောင်းလာပါတယ်။သရဝကြီးကလက်တစ်ဖက်နဲ့ကျနုပ်ကိုလိုက်ဖမ်းပြီးကျနုပ်ကလည်းကြောက်လန့်ကြတာနဲ့ရှောင်ထွက်ရပါတယ်။အဲ့ဒီအချိန်မှာတော့သရဝကြီးရဲ့အမွေးမြင့်ကကျနုပ်ကိုဆူသွားပြီးအချောင်းလေးလိုဆူသွားခဲ့တာ။ဖူးမောင်းထိုးထဲ့လိုက်တဲ့ဒါကလည်းကိုရဲကိုဖောက်ဝင်ပြီးကြိုးဘက်ကနေပြန်ထွက်လာပါတယ်။ ဒါပေမဲ့လေကိုထုံးမေးသွားတဲ့တော့ခံစားလိုက်ရပါပြီ။တရဝကြီးကတော့나ကျင်မှုဝေနေတာခံစားလိုက်ရဟင်တူပါတယ်။အကောင်ကြီးကခြုံမိနေတဲ့လက်သေးတွေနဲ့ကျွန်တော်တို့ကိုလိုက်ပန်းနေပြီ။သူတို့လက်သေးကိုသာရောက်သွားရင်တော့ဘိုက်ကိုပေါ့။အိုသေးတွေတပြုံလုံးထွက်ကြလာတဲ့အချိန်ရန်ငါကြအမှားတေးကြပါပါလိမ့်။ဘလိုပဲတိုက်ခိုက်ပေမဲ့ကျွန်တော်တို့ကသာခြေကုံလက်ပန်းချအားရကုန်းသွားခဲ့ပြီ။သူတို့ရဲ့အမဲဖြက်ခြင်းကိုခံရတော့မှာပါ ၄ရော့သလုံးခံစားနေရပြီနောက်တဲ့တစ်ချက်ကအဲ့ဒီတရွာကြီးဟာလွန်စုံမနံပြီးတော့စူရွာလာတဲ့အပေါ့နဲ့ထပော်နေပါလေအဲ့ဒီအချိန်မှာဘလို့ဖြစ်သွားတယ်မသိတရွာကြီးရဲ့ကိုကိုတုံတုံတစ်ခုသောအရာကတဒေါတောင်းနဲ့ထိမှန်သွားခဲ့ပြီလက်ကြောတဲ့အိုတန်ကြီးထပော်လာပြီအကောင်ကြီးရဲ့ထုသေးနေတဲ့အမွေးမြင့်နေဟာမိကောငွေတွေထွက်လာပြီတော့ဟုတ်ကိနေဆိုမီးတောက်တွေဖြစ်ပေါ်လို့သွားပါတယ်တရွာငါးကောင်သလုံးမီးလောင်သွားကြပြီ နာကျင်စွာအော်ဟစ်နေကြတဲ့အတန်အဒီကြောင့်တရတော်တော်လုံးစုညံလို့သွားပြီးမိကြောက်တီလွန်ကျွမ်းခနေရတဲ့အဲ့ဒီတတော်ကြီးရဲ့ခနာကိုတွန့်လိမ်လေးရရှိပြီးတော့လက်တစ်ဖက်ကိုလည်းမြှောက်ကအဆွဲဖူးပြီးနေဗစက်တွေကိုလည်းပို့ပြီးတော့ပြေးအားထားပါရင်မျိုးလုံးကြီးတွေကပို့ပြီးပြူလာတယ်လို့ထင်ရပြီးဝေဒနာခံစားနေကြတဲ့ကြောက်စရာအကောင်ကြီးတွေဟာနောက်ဆုံးမှာတော့တုံးတဲ့အထဲကိုပြေးဝင်သွားခဲ့ပါတယ်ဟာပြေးပြေးဘယ်လိုဖြစ်သွားပါလိမ့် စကားစကားမင်းဘာရီရောက်ပြီးတော့အောင်ရလေကွာကျွန်တော်ရဲ့လက်မောင်းကိုတစုံတစ်ယောက်ကတွုတ်လိုက်တာကြောင့်လန့်လို့သွားပြီးပြီးမှတော့လူသုံးယောက်ကငုတ်တော့ဒိုင်းနေပါလေအာငါဘာဖြစ်သွားလဲမင်းအိမ်မက်နေတာမဟုတ်လားအော်အေးကွာအိမ်မက်နေတာပဲကွာအိမ်မက်ထင်မှာအဲ့ဒါနဲ့အိမ်မက်အကြောင်းကိုပြန်လည်ပြောပြလိုက်တော့အေးကွာမင်းအိမ်မက်ကလည်းကြောက်ရရပဲဒါပေမဲ့အိမ်မက်ဆိုတော့လေမှတ်ချင်ရမှတ်မှာပေါ့ကွာကဲ นาเกซองเนี่ยเอิบเยอะดอะไรดีกลางนี่เนี่ยตีออกมาไม่โนจ๋ากว่าห่มดิกูสักไกลจนโล้ซะพี่รอไอ้เด็กอ่ะต้งไว้เน่ตะเยมอกก็มาโนบุ๊ยอ่ะแต่ตอนนี้ไอ้เอิ่มแม้กลางนี่ไม่หอบป่าวว่ะดิตก็บโลผิดเลยไม่ตีปองห่มดิเปียปูบีอั้นอาติ้นหมดก้าวหนังกอหอดิมีปู่งามีปู่บีแล้วตอกนี่แหละทินนุ้งนี่แหละแทบปีดาเลยพี่รอลิเดเยกีนี่แหละไม่ชื่อหรอว่ะปลินนี่ก็อะเยอะดิแหละตะๆเปียงนี่บี ကျွန်တော်တို့တွေအားအားတင်သွားပြီးအာလုံငိမ့်တဲ့သွားပြီးတော့တောင်းတောင်းဤတွင်းနေပြီးမကြခင်မှာတိုးချက်တွန်တန်တွေကြားလိုက်ပါတယ်။လင်းရောင်ကြီးရောက်လာတဲ့အခါမှာအမောင်အွဲပြောက်လိုတတော်လုံးလင်းလာခဲ့ပါတယ်။ကျွန်တော်လည်းမိဘုံနဲ့မလမ်မကန်းမှာရှိတဲ့အရာလေးတစ်ခုကိုတွေ့ရပြီးနေရာကထတ်သွားပြီးကောက်ယူကြည့်တဲ့တော့တပီကွေအစလေးတွေပါ။ဒီအရာလေးတွေကဘလို့အကြောင်းကြောင့်ဒီနေရာကိုရောက်နေခဲ့တာလဲ။တပီကွေအစလေးငါးခုဖြစ်ပြီးတော့ အိမ်မထင်းမှာတရဝာကြီးကြီးကိုထိမှန်ခဲ့တဲ့အရာကအဲ့ဒီအရာလေးတွေလားကျွန်တော်သိရသမျှဆိုတော့တိုင်ဝင်တပိတ်ခွေးတွေဟာမကောင်းဆိုးဝါးကောနိုင်နေနေဆိုတော့ပါဆက်ကမင်းလည်းထိရပါလေကွာ။ဩတပိတ်ခွေးတွေကဘလို့ကြောင့်တီယိုရောက်နေလဲမသိဘူးကွာ။မဆမ်းပါဘူးကွာ။တယောက်ယောက်ကယူလာဖြစ်မှာဘောကွာ။ကဲငါတို့ညနာတက်ပြီးတော့အပြန်လန်းကိုရှားရအောင်။အဲ့ဒီလိုနဲ့ဆန်းချောင်းမှာပြင်နာတက်နေတော့ ဟဟိုမှာတောင်ပင်းနေပင်နဲ့ကြောက်ပါ ው ကမောင်တို့ဒီလောက်ရှာခဲ့တာဘာလို့မတွေ့လဲမသိပါဘူးကစည်စမ်းအေးကွာဟုတ်ပါရင်ဒီနားမှာကက်ပြီးတော့လွှဲနေတာ၄လဆောင်တော့မျက်စီမှောက်နေတာအာအာတင်နေကြပဲကွာဒီနောက်မှာတော့အပြန်လန်းသောကိုတွေ့ပြီးဖြစ်တာကြောင့်ဝမ်းသာနေပြီးတောင်ပင်းနေပင်ကိုအမှတ်သာပြထွက်လာခဲ့ပါတယ်ကျွန်တော်လည်းလမ်းမှာစဉ်းစားမိမိမို့ဆိုးလို့လို့တော့တိုးတဲ့ဝင်ခဲ့တဲ့အခါတောပိုင်တောင်ပင်းนี่ကိုလက်မိုင်းမတင်ခဲ့လို့ လံပြောက်ခဲ့ခြင်းလားအဲ့ဒါကြောင့်တန်ခဲ့ပြီးတိုးတွေမှာတညာအိတ်ခဲ့ပြီးထွေးမောင်တို့ကအဲ့ဒီထုံးနှဲစင်လာကိုမသိတာကြောင့်မပြုတ်လာလားဘလို့ပဲဖြစ်ပါစေအိမ်မထင်းမှကြည်စိုးခဲ့တဲ့မိဆာညကတော့တသက်မမေ့နိုင်တော့ဘူးပရိသတ်တွေခုနားစင်ခဲ့ရတဲ့ဇလန်းလေးကတော့စာရေးသူမင်းဆက်ကရည်သာထားတဲ့မိဆာညဆိုတဲ့ဇလန်းလေးပဲဖြစ်ပါတယ်ဆက်လက်ပြီးတော့လဲခုလိုမျိုးစိတ်ဝင်စားဝယ်ရဇလန်းလေးကိုဆက်လက်တင်ဆက်ပေးဖို့ရှိတာကြောင့်စောင့်မျှော်နာစင်အားပေးကြပါအောင်ဗျာ ပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စီဘာလက်လာပါများဒီရေလားတိုးတဲ့ကြီးပါကြပါစေဗျာ